စကိုင်းတိုင်းခင်ဦးမြို့နယ်အတွင်းမှာရှိတဲ့ကျွေးရွာတွေကိုဇက်တိုင်မီးရှို့နေတဲ့စစ်တပ်ဟာမလ16ရက်နေ့ကကလလူးရွာနဲ့ရှလင်ကျွေးရွာတွေကိုထပ်မံမီးရှို့ခဲ့ပြီးအင်ဂျင်140နီးပါးမီးလောင်ဆုံးရှုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီနေရာဟာခင်ဦးမြို့နယ်စစ်မိုင်းအကွာမှာရှိပြီးအင်ဂျင်နီယာခန့်ရှိတဲ့ကလလူးရွာမှာနေ85လုံးအင်ဂျင်300ဦးညင်ရှိတဲ့ရှလင်ရွာမှာ63လုံးပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။မလ16ရက်နေ့တနအီခွဲလောက်မှာစစ်ကား3သင်းနဲ့ရောက်ရှိလာတဲ့စစ်သား100နီးပါးဟာရွာထဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးသတင်းပေးလိုက်ပြတဲ့နေအိမ်တွေကိုမီးရှို့ခဲ့တယ်လို့ရွာကအမျိုးသားတယောက်ကပြောပါတယ်။ဒုက္ခတဲ့ပြည်သူတွေကိုသမီးပြေးပြီးတဲ့အချိန်မှာပဲဗျာဘာမှမကြားလိုက်ပါဘူးနှစ်နာရီလောက်နေတော့အဲ့မှာတို့လက်နက်ကြီးတွေနဲ့အဲ့ဒီဆိုလက်နက်ကြီးပြစ်တာနဲ့တပြိုင်နက်တည်းပေါ့ဗျာကျွန်တော်တို့ကြီးရွာရွာနေလောက်အရောက်မှာအဲ့လက်နက်ကြီးတန်း၃ချက်အဲဇက်တိုက်ကြီးတွေပြစ်ပြီးတော့အဲ့နောက်တစ်ခါ၃ချက်လောက်ပြစ်ပြီးတော့အဲ့နဲ့ကျွန်တော်တို့ကိုမောင်းပြန်ခေါ်မလာတော့မှကျွန်တော်မပြောတော့ဘဲကပေါက်ဆွဲတနက်တည်းနဲ့ပြစ်ပြီးတော့ဘာမှမကြားပါဘူးအဲ့တနက်တန်နေလေကျွန်တော်တို့15မိနစ်လောက်အနေမှာလဲပြောကျွန်တော်တို့လဲအဲ့မှာရွာနဲ့မလီမကွေးလေးမှာကျွန်တော်တို့တည်နေတဲ့အချိန်မှာအဲ့ဒီမှာမိတဲ့ထားလို့တော့တာပဲဗျာကလလူးရွာတင်ကိုစစ်တပ်ကပြစ်ခတ်မှုတွေကြောင့်ထိခိုက်ဒဏ်ရာရတဲ့သူရှိမရှိကိုတော့အတိမပြုနိုင်သေးပါဘူးဟွာလုတ်တယ်ဗျာစောင့်ပြီးရွှေအဲ့ဒီတခါခဏနာပြီးသူတို့ရွာထဲမှာချက်ပြုတ်စတော့ပြီးတော့မှတခါမနေ့နိုင်ပြန်ဟွာပေါ့အဲ့ဒီ2နာရီမတင်းကြတော့ကျွန်တော်တို့အဲ့မှာတခါတပြန်ပြန်ရှို့တယ်ဗျာစစ်သားတွေဟာကလလူးရွာကိုမီးရှို့ပြီးတဲ့နောက်အဲ့ဒီရွာနဲ့တစ်ဖက်လုံးကျော်သောဝေးတဲ့ရှင်လွင်ရွာကိုထပ်မံမီးရှို့ခဲ့ပါတယ်။ကလလူးရွာဘက်မှာလက်နက်ကြီးစံကြားကလေးကကျူတင်တိတ်ချောင်နေကြလို့ရွာသူရွာသားတွေဘေးကင်းကြကြောင်းနေအိမ်တလုံးဆုံးရှုံးခဲ့ရတဲ့ရှင်လွင်ရွာသားတယောက်ကပြောပါတယ်။ညနေ3နာရီခွဲလောက်မှာရှင်လွင်ရွာမီးစလောင်နေတာကိုပုံခွေရနေရာမှာတွေ့မြင်ခဲ့ရပြီးရွာထဲကိုမိမိန်ချင်းမျိုးစူးစမ်းခဲ့တဲ့ဒေသခံတွေကိုလည်းစစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ပြောပါတယ်။စစ်သားတွေဟာမလ9ရက်နေ့ကစတင်ပြီးခင်းမြင့်နယ်အတွင်းမှာမိတွေဇက်တိုက်ရှုတ်နေတာဖြစ်ပြီးဒီစဲကျော်ကာလအတွင်းမှာဒန်းကုန်းရွာ၊မုံတော်ရွာ၊ကျွန်းလေရွာ၊တပေးရွာ၊တမုတ်၊ကလလူး၊ရှလွင်အစတဲ့ရွာတွေကိုမိရှုတ်ခဲ့ရာအင်ဂျင်ပေါင်း338လုံးထက်မနည်းဆုံးရှုံးခဲ့တယ်လို့ဒေသခံကာကွယ်ရေးအဖွဲ့ရဲ့စင်းနေရသိရပါတယ်။တာယာသိန်းကြီးဖြစ်တာကြောင့်ရေသိမ်းမိသားတပားတွေနဲ့စုဆောင်ထားတဲ့ရိခာတွေပါပျက်စီးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ခင်ဦးမြို့နယ်ကိုစစ်တပ်ကအကြမ်းထားဆုံးဖိနှိပ်နေပြီးပြီးခဲ့တဲ့မလ19ရက်နေ့ကတည်းကခင်ဦးမြို့အရှိဘက်6မိုင်အကွာချေပုံမြင်းကြီးနားလမ်းပေါ်မှာ PDN နဲ့တိုက်ပွဲဖြစ်ခဲ့ပြီးတဲ့နောက်အနီးမှာရှိတဲ့တမုတ်ကျွရွာကိုရွာလုံးကျွမီးရှို့ခဲ့ပါတယ်။တမုတ်ကျွရွာကအိုးအိမ်မဲ့သွားတဲ့ဒေသခံ300နီးပါးခိုးလုံနေတဲ့ကလလူးရွာနဲ့ရှယ်လွင်ရွာတွေကိုအဲ့ဒီနောက်တနေ့မှာပဲစစ်တပ်ကထပ်မံစီးနင်းပြီးမီးရှို့ခဲ့တာဖြစ်ပါတယ်။စီးနင်းမီးရှို့မှုတွေကြောင့်တမုတ်ကလလူးရှယ်လွင်စားတဲ့ရွာတွေကဒေသခံ1000နီးပါးတောတောင်နေထဲမှာတိမ်းရှောင်နေရသလိုစစ်တပ်ရန်ကိုကြောက်တဲ့နီးနားမှာရှိတဲ့ရွာတွေပါထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါတယ်။စကိုင်းတိုင်းအတွင်းမှာအင်တာနက်ဖြတ်တောက်ပြီးစည်ရေးလှုပ်ရှားနေတဲ့စစ်တပ်ကဒေသခံတွေကိုမီးရှို့တပ်ဖြတ်ချင်းချောက်တဲ့နီးထောက်ပံ့စည်းရုံးတဲ့နီးတွေတုံးပြီးအချိန်မြင့်လာတယ်လို့ခင်ဦးမြို့ PDF တောင်းရှိသူတယောက်ကပြောပါတယ်။အဲဒီဘီမှာဆိုးတယ်ဆိုတော့ခုကျွန်တော်တို့ဘက်မှာသူတို့စည်ရုံးရင်းနဲ့တွဲဆင်တာဒီမင်္ဂလာလူရောမသိငါသလိုစားတာပဲ။အဲနှိမ့်ဆက်တယ်တတ်တယ်ပေါ့နော်။ဒီရဲစက46ပြီးတော့နောက်ကအလိုလိုက်ပြီးချောမဲ့သဘောလေးတွေလည်းရှိတယ်။ဒီကမီးနဲ့ရှို့ဆိုတော့လေ။အဟိုမှာမီးနဲ့ရှို့ွားတယ်။ဒီမှာကတော့အဲ့လိုမလုပ်ဘူး။ဟိုဟာလုတ်တယ်ရင်ကြီးတယ်လို့ပါတော့ညာတို့အဲ့လိုပုံစံမျိုးဗျာ။ဇန်နမဲထုတ်မပြောလို့တဲ့ခင်ဦးမြင့်နယ်အတွင်းကရွာတရာဆိုရင်လူငယ်တွေတော်လာနေလို့အသက်အဝင်ဆိုရှယ်မှုတွေဖြစ်ပေါ်နေတယ်ဆိုပြီးပြဿနာမှုတွေရှိလာကြောင်းသူကဆက်ပြောပါတယ်။ဒီတော့လုတ်လို့လားဆိုပြီးတော့လူငယ်လေးတွေလက်နက်ကင်တာကိုလက်နက်တွေအိမ်ယူလာနေလို့ဘာလဲလို့ဖြစ်သွားတဲ့ပုံစံမျိုးတွေဖြစ်ကြည့်တယ်သူတို့စီယုံမှုကအောင်မြင်တာပေါ့နော်စစ်တပ်ကအနာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကိုနိုင်ငံအနှံ့ခုခံနေကြတဲ့အထက်လက်နက်ကင်တော်နယ်ရင်းနဲ့နှစ်ပေါင်းများစွာမနီးစစ်တဲ့စကိုင်းတိုင်းဟာရှေ့တုံးတန်းကပါဝင်နေပါတယ်စစ်နောက်ပြရင်တောင်တနက်နဲ့ပြတ်တဲ့စစ်ကောင်စီကိုခင်ဦးမြင့်နယ်အတွင်းကပြည်သူတွေဟာဆက်လက်ခုခံနေစေဖြစ်ပြီးဒီမလအတွင်းမှာတင်ပ
ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်16ဦးအရသာ3ဦးတည်ဆုံခဲ့ရပါတယ်ခင်ဗျာ။